အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဘောလုံးရက်ွက်အစီအစဉ်နေကြိုဆိုပါရဲကျွန်တော်တို့ဘောလုံးရက်ွက်အစီအစဉ်ဒီနေ့တနင်္ဂနွေအစီအစဉ်တင်ဆက်မှုဖြစ်ပါတယ်ခင်ဗျာဒီနေ့အစီအစဉ်မှာလည်းမနေ့ရက်အစီအစဉ်မှာပေါင်းဆွေးနွေးခဲ့တဲ့ event ကကျွန်တော်နဲ့ဒီပေါင်းဆွေးနွေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ပါအားလုံးပဲမင်္ဂလာပါဆွေအီးကနေပြီးတော့ဘောလုံးနဲ့ပတ်သက်တဲ့အစီအစဉ်တင်ဆက်မှုတရားပေါ့လေဒီကိုလို channel ကြီးရဲ့ဘောလုံးရက်ွက်အစီအစဉ်မှာမကြာခဏလာပါဝင်ပေးတယ်ဟုတ်ကဲ့ပါကြည့်ကြည့်ဖြစ်လာကိုဒီအစီအစဉ်ကြည့်ဖြစ်တယ်ဟိုက YouTube ပါပဲကြည့်ကြည့်ပါမယ်ကြည့်ဖြစ်တယ်ဟုတ်ကဲ့ပြင်သွားနေရတာများတော့လေဟုတ်ဟုတ်ဆိုတော့ဟိုအကျန်လေးပါလေးပြပါဦးဒီမှာတခါလေးပါလေးလွတ်တယ်တဲ့အထင်လဲပါလေးထည့်စီခြင်းလဲအကျန်လေးတခါလေးပြပါဦးကောင်းပါတယ်ကောင်းပါတယ်နော်ဟိုကျွန်တော်ဘိုင်းစီစဘူကောင်းတယ်ကျွန်တော်ဘိုင်းစီစဘူကောင်းပရိသတ်တွေပုံမများကြည့်လို့ပဲအဲလိုရတာပေါ့အခုလည်းကြည့်ရင်လိုအများရှိပါတယ်အဲ့လိုပြောလို့ဟောဖြစ်တာမဟုတ်ဘာလို့ဆိုတော့ဟိုပို့ပြီးတော့ကြည့်ပြကြပါပေါ့နော်ပို့ပြီးတော့တရားနဲ့တရားလက်တို့ကြပါဦးကျွန်တော်လည်းဝင်ပြောပါတယ်အဲ့တော့ကြည့်ပြကြပါစီပေါ့နော်ကြည့်ကြပါစေပါဟုတ်တယ်ဒီ channel ပေါ်မှာဘာသူကြည့်ကြည့်ကျွန်တော်မသိလို့လေဒီပေါ်လေကြည့်ကြပါဘူးတကယ်ဒါအချိန်အလဲညနေ၄နာရီခွဲ၅နာရီဟိုဟာဝင်းကျင်ဆိုတော့ဒီအလုပ်တစ်ဖက်ရှိတဲ့လူတွေကတော့ကြည့်ဖို့ခက်ခဲပေမဲ့ခက်ခဲရင်လည်း YouTube မှာကြည့်လို့ရတယ်အိမ်မှာရှိနေကြတဲ့မိသားစုတွေဘလုံးဝါသနာပါတဲ့လူတွေကတော့ဒါဒီ၅နာရီမထုတ်ခင်၄နာရီ40မှာ channel ကနေပြီးတော့ကြည့်ကြတယ်ထင်ပါတယ်ကျွန်တော်ကမဲ့သူအစီအစဉ်အမြင်အပတ်တိုင်းရှိရနော်ဒါပြန်ရှိတယ်ဟုတ်စနေသင်္ကြန်တွေ၄နာရီ40ညနေ၄နာရီ40မျိုးတွေလည်းအဲ့ချင်းဆိုအမြဲတမ်းစောင့်ကြည့်ပါတယ်ကျွန်တော်မျိုးတွေကျွန်တော်တို့ကဗျာဟိုကိုမြတ်သူကလည်းဘောလုံးတန်တန်နဲရတာမဟုတ်ဘူးဟိုကျွန်တော်လည်းကြည်လာခဲ့တယ်ကျွန်တော်တို့အထိုက်လျောက်လို့ဗောနော်သူကိုကျွန်တော်တို့ဟာဆိုတော့ဒီကာလတစ်လျှောက်လုံးကိုမြတ်သူကဘောလုံးကြည့်ရကောင်အတင်းကြီးဆိုတဲ့နာမည်ကဒီအတင်းတွေပဲဖြစ်ရမှာလားဘာလို့အဲ့လိုအတင်းတွေအတင်းကြီးဖြစ်လာလဲဆိုတော့အဲ့ဒီချက်ကိုဘကုမြတ်သူဘယ်လိုမြင်လဲထားလိုက်ပါတော့ normal အတင်းရဗျာအတင်းကြီးတင်းဟိုမဖြစ်လာနိုင်ဘူးလားဆိုတော့အတင်းကြီးတင်းဆိုတာကျတော့ကျွန်တော်တို့တောင်းတောင်းထားလိုက်ပါအောင်မြင်မှုနဲ့တိုင်းတာတာဗောနော်ဆိုတော့အဲ့လိုရောထပ်ဖြစ်လာနိုင်လားဗောနော်ဒါကျွန်တော်ကောင်ထဲမှာပေါ်လာလို့နည်းမေးကြည့်တာဘာလို့ဆိုသူတို့အောင်မြင်မှုတောက်လျှောက်ရလာမယ်ထားလိုက်ပါတော့လက်စတာဆိုလို့ရှိရင်မဖြစ်သွားအောင်ဖြစ်သွားအောင်အတန်းမှာဆင်းသွားတယ်ဟုတ်တယ်တော့ဆင်းဆိုတော့ဘာကြောင့်လဲလူတွေအကုန်ရောင်းလိုက်လို့လားဆိုတော့ဒါလည်းငွေကြောင့်လားအဲ့ဒါအဲ့ပုံလောက်ကိုမြတ်သူကအမြင်လည်းဘယ်လိုရှိမလဲငွေကြောင့်ဗောနော်ငွေကြောင့်လို့ထင်တယ်ငွေကြောင့်လို့ထင်တယ်ဆိုတော့မက်ဆီဒီဆိုကြံခဲ့တဲ့ဆယ်နှစ်ဆန်ကတည်းကဒီလိုအတမန်အသိအသိပဲဟုတ်တာဟုတ်တာအတမန်အသိကျွန်တော်မှတ်မိတယ်ကိုမြတ်သူကဟို2000ကျွန်တော်ဟွာလောက်ပဲရှိအောင်အဲ့ပေါ့17နှစ်ပေါ့ဟုတ်တယ်17နှစ်17နှစ်ပဲရှိအောင်2000ဟွာလောက်က17ဟုတ်တယ်17လား10လားအဲ့လောက်လိုမျိုးအခုဆို23ဆိုအဲ့ပေါ့73နှစ်ဆိုတော့ဟုတ်တယ်17နှစ်17နှစ်လောက်ပဲကျွန်တော်မန်စီအိုင်ဒီယာတည်တယ်ကျွန်တော်ကြည့်17နှစ17လောက်ပဲကြည့်နေတော့ကြည့်နေပြီတည်တယ်တည်နေပြီအတင်းကြီးမဖြစ်သေးဘူးဟုတ် right fillet တို့သူစခေါ်တယ်ဘယ်လာမီတို့အဲ့ဒီမှာနည်းနည်းလေးကြီးနေလားအဲကြီးနေလားသူတို့စပြိုးထောင်လာပြီဟုတ်တယ်မကြီးသေးဘူးလုံးဝမကြီးသေးဘူးကြီးသေးဘူးဆိုတော့ဘယ်လာမီ right fillet တိုက်စင်မှာဂျူလို့ပါလို့ပါကြီးအဲဂျူပြီးတော့အလေရဟိုကတုံးနဲ့ဒီကြောင်တို့အဲတကယ်လူမိုက်တွေအဲသူတို့စ create လုပ်လာတာအဲပြီးကြမှာ TVS တို့ပါလို့နောက်မှခေါ်လာသူတို့ build လာတဲ့ပုံစံကငွေကြောင်ပဲပေါ့ငွေကြောင်ပေါ့လေငွေကြီးကြောင်အဲ့မတန်ကြီးမက်ဆီဒီကတာမန်အလေလက်ဒန်ဆာတသိမ့်ပဲလေချန်ပီယံလီလည်းမဝင်ဘူးဟုတ်တယ်ဟုတ်တယ်ဂျူပါလီတော့ဝင်တလက်မဝင်တလက်လေးနဲ့သွားနေရတာဆိုတော့ဟိုငွေကြောင်ဝင်နဲ့တိဆောက်ပြီးတော့ဒီအသိကြီးဒီသိမ့်ဖြစ်လာတယ်ပေါ့လေဆိုတော့ event ပြောတဲ့မေကောကိုနားလေပါလေနားလေဟာဟိုတာမန်အတင်းတင်းရအောင်အတင်းကြီးတင်းမဖြစ်လာနိုင်ဘူးလားဆိုတော့ငွေကြောင်ဆိုရင်တော့ investment ကောင်းကောင်းလုပ်နိုင်တယ်ပိုင်ရှင်ပြောင်းလဲတွေဖြစ်မယ်ဆိုလို့ရှိရင်တော့ဖြစ်လာနိုင်တယ်အခုဒါ Mercedes နဲ့ Juna ပိုင်ရှင်အတူတူလုပ်ငန်းတူဆိုတော့ဒါဒီဖြစ်ကောင်းဖြစ်လာနိုင်တယ်ဆိုတော့ဒီပေါ်မှာထပ်ပြီးတော့အတင်းကိုဟိုရင်းနှီးမြှုပ်နှံမှုတွေဘယ်လောက်ထပ်လုပ်မလဲကစားသမားကောင်းတွေနဲ့အဲသူတို့ဟိုအယုံဆိုင်ပြီးတော့ Premier League မဟုတ်တဲ့ La Liga အတင်းတင်းကိုသူတို့အားဆိုင်ပြီးတော့ရင်းနှီးမြှုပ်နှံမှုတွေအများကြီးထပ်လုပ်မလားဒီပေါ်မှာမူတည်ပြီးတော့အလေလက်တင်းတွေကအတင်းကြီးဖြစ်လာတယ်။ကုညံမိတဲ့လောက်ပေါ်ကြီးလေအခုပြောတာဟုတ်ချင်မှလည်းဟုတ်မှာပေါ့။ဟုတ်ပါတယ်။ကုတွေးတဲ့လောက်ကဒါပဲပေါ့တိအောင်တိအောင်မြင်တော့ပဲတူမလဲ။ဒါတော့လူတိုင်းရဲ့အမြင်ရောဟုတ်ဟိုလေးစားမှာပဲလေ။ဟုတ်ပါပြီ။ကုတွေးတဲ့လောက်ကတော့အတင်းကြီးတင်းဖြစ်လာဖို့နောက်ကတော့ပတ်စံအများကြီးရှိဖို့လိုတယ်ထင်တယ်နော်။ဟုတ်ဟုတ်။အဲ့လိုပြောလို့မကြခင်မှာညူကစီဖြစ်လာမှလားမသိဘူး။ဟုတ်။ညူကစီအတင်းကြီးလား။အေးအဲ့ညူကစီအတင်းကြီးလားအတင်းလက်လား။ကုညံစီဘယ်လိုမြင်။အခုကတော့အတင်းလက်ပေါ့နော်။အတင်းလက်ပေါ့ဒါပေမဲ့လေဒီရှိမဆော်လားရှိမဆော်ဝယ်တဲ့အချိန်မှာအကိုတို့ကဟိုပုံလီအောင်ထွက်လာတယ်လေယူကဆယ်အတင်းကအမ်ဘာဘီမက်ဆီဘောလုံးတို့ကဘာဘောအကောင်းဆုံးအတင်းနေတယ်လေဒီအချက်ချင်းဒီနောက်ထပ်6လလောက်ဆိုရင်ကဘာဘောအကောင်းဆုံးအတင်းဖြစ်မယ်လို့လူတွေကတမ်းမြင်ကြတယ်လေဒါပေမဲ့ယူကဆယ်ကအာနည်းနည်းလေးဘောလုံးဘောလုံးလိုချင်းကက်လာလေတော့သဘောကျတယ်ဟုတ်တယ်နော်ဘောလုံးဘောလုံးလိုချင်းကက်လာကြတယ်ဈေးဝယ်လို့လေအရင်တော့ပတ်စံကြီးလို့တွေ့ရကောက်ဝယ်လို့မျိုးမဝယ်ဘူးအဲ့ဒါလေးတော့သဘောကျတယ်အဲ့ဒါမလေးအဲ့ဟိုတစ်ခါဒီ Everton ခံခဲ့ရတဲ့စီးမင်းနဲ့လေညှိမှလေအဲ့လိုပဲလို့ရပြန်လဲအမန်တို့ကအဲ့လိုလေးရှိသေးရနော်ဆိုတော့အဲ့တော့ယူကဆယ်လက်ရှိတိဆောက်လာတဲ့ပုံလေးကိုသဘောကျပါတယ်အခုကတေးကြတဲ့အသင်းပိုင်ရှင်ပြောင်းလဲဖြစ်ပြီးရနောက်မှာယူကဆယ်ဟိုညီလေးပြောသလိုအသင်းလက်လာအသင်းကြီးလာဆိုတော့
သူနောက်တစ်ဆင့်တော့မြင်လာပြီလေဟိုချန်ပီယံလိဝင်သွားရင်လေချန်ပီယံလိတော့ကစားနေပြီဆင်းမတော့မှလုတ်ပြသွားတယ်ဟာအဲ့ဒါလည်းရှိတော့ဟိုအများကြီးဟို high profile ဟို player တွေအများကြီးခေါ်ထားတာမဟုတ်တာတော့မလားချန်ပီယံလိဝင်ဝင်ရတာဆိုသူ့အနေနဲ့ကဟိုနျူကာဆယ်အတင်းပိုင်ရှင်ပတ်စံရှိလို့အပြောင်းလဲတွေလုပ်ပေးမယ်သူလုတ်ပြတာလေးကလေးစားစရာဘောလုံးမှာလက်ခံစရာလက်ခံစရာဟုတ်ရှိတယ်ပေါ့နော်နော်အဲ့တော့ကျေးဇူးပါအခုလည်းတိရလေးရောက်ပြောကြည့်ရပါနော်အဲ့တော့တနေ့ကနေပွဲစဉ်သုံးသပ်မှုလေးစလိုက်အောင်နော်စပါပေါ့နော်ပြီးတော့အာဆင်နယ်ပရိသတ်ရောင်းအာဆင်နယ်ပွဲပေါ့ဟာအာဆင်နယ်ဘရိုက်တန်နဲ့နော်အဲ့တော့ညီတဲ့အာဆင်နယ်ဘရိုက်တန်နဲ့ပွဲလေးကိုဘယ်လိုသုံးသပ်ချင်လဲစအာဆင်နယ်ဘရိုက်တန်ဘရိုက်တန်နဲ့ကောင်းပါတယ်ဗာပြီးတော့ဟိုကျွန်တော်တို့မမျှော်လင့်ထားတဲ့အတင်ပဲဆိုပရီးမီးယားလိမှာကောင်းတယ်လို့ပြောစရာအတင်တွေတော်တော်များတယ်ဟုတ်အဲ့ဒီမှာလည်းဘရိုက်တန်လည်းပါတယ်ဆိုတော့အာဆင်နယ်ကတော့ကျွန်တော်အပေးတဲ့တင်းဆိုတော့ကောင်းတာအားလုံးသိပြီးသားကောင်းပါတယ်တကယ်လည်းကောင်းပါတယ်အာဆင်နယ်ကောင်းပါတယ်အာဆင်နယ်အိမ်ဝင်လည်းဖြစ်တယ်ဒါပြီးခဲ့တဲ့တပတ်ကဒါဖြစ်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှင်နည်းနည်းတော့ခဲမကြည့်ဘူးရှင်နဲ့နာနေတော့ပဲရှင်နဲ့နာနေတော့ပဲဘာလဲပေါ့နော်ဘာလို့တန်ဒီကြီးကဘာရဲ့မိုက်နဲ့ပြောလိုက်တာကိုပဲလက်ခံပြီးတော့ကိုယ်တိုင်သွားမကြည့်ရလဲပေါ့ဆိုတော့ကျွန်တော်ဘာဖြစ်တယ်ညာဖြစ်တယ်မပြောချင်တေချာကြည့်ရင်တော့ဖြစ်တခုတော့ထွက်တင်တယ်ပေါ့ဆိုတော့လက်ကတော့ဘိုင်းလူထိတယ်ပေါ့နော်အဲ့လိုလေးရှိတယ်ဒါဒါအိုင်ပရိသတ်တီးမှာပါကျွန်တော်ကဒီလိုအမြင်ဖြစ်ပြောလိုက်တာဟုတ်ကန်ဟန်ဘက်နဲ့ဟိုဘက်နောက်တန်းနဲ့ဘာညာဘာညာထိပြီးတော့ကန်ဘက်တင်လို့မပေးဘူးပေါ့နော်ဆိုတော့အာတီတာလည်းစင်ပေါ်ရောက်နေပါနေရပါတော့ဆိုတော့ဟိုအစဒါတော့တိုင်းမှာတခုမေးချင်တာကွန်မန့်သူရောဘယ်လိုမြင်လဲဘောလုံးကြည့်တာလည်းကြာပြီလေဟိုကျွန်တော်ခေါင်းထဲမှာတခါကျရင်အဲ့လိုပဲလမ်းပေါ်မှာမေးခွန်းမေးနေကြဆိုတော့ခေါင်းထဲကမေးခွန်းကပေါ့ပေါ့လာပေါ့လာပြီဟိုဘောလုံးပဲကြည့်တာလည်းကြာပြီဆိုတော့နီးပြားတရားအဲ့လိုမျိုးကစားသမားတွေရောနီးကဲကိုကဲခွင့်မရဘူးဟိုစင်ပေါ်မှာတက်ထိုင်နေကျွန်တော်အရင်ဆုံးခဏခဏမြင်ရပါလေဖာကူဇန်လည်းဖြစ်တယ်အာဆင်မင်္ဂလာလည်းဖြစ်တယ်မော်ရီယိုလည်းဖြစ်သွားပဲမော်ရီယိုဖြစ်သွားဆိုတော့အာတီတာအခုမြင်လိုက်ရတော့လေဘာလဲတမျိုးကြီးလို့ဖြစ်သွားတယ်ဆိုတော့ဒီယာဒီမှာမမြင်ရသေးဘူးလေအာတီတာဖြစ်သွားကိုမြတ်တို့အဲ့ပုံမှာတကယ် effect ဖြစ်လားအတင်းကိုထိခိုက်လားအဲ့လိုမျိုးပွဲကြီးထိခိုက်လားတို့ကိုယ်တိုင်ဒီစီမီနာနေတာမှာရှိနေတာတဲ့အချိန်လေးဒီပုံမှာတော့မူတီမှာပေါ့နော်အဲ့ထုတ်ခံလိုက်တဲ့အချိန်မှာကိုကထားပါတော့ပွဲကိုကိုကစီးလဲစီးနေတဲ့အချိန်ကိုတဲ့ကထားပါတော့ကိုကနိုင်လဲနိုင်နေတဲ့အချိန်ပွဲကလည်းစီးနေတဲ့အချိန်ပြန်ပြန်တင်းကလည်းကိုကိုရှိန်နေတဲ့အချိန်ကိုကလွှမ်းမိုးထားနိုင်ပွဲကိုကိုကလွှမ်းမိုးထားနိုင်တဲ့အချိန်မှာဒီနီးပြ coach ကဒီပွဲကြီးစဉ်ပေါ်ရောက်သွားတယ်သိပြဿနာမရှိဘူးတဲ့နော်ဟုတ်ကဲ့တကယ်ကိုကရှုံးလဲရှုံးမိုးလဲရေးလဲရောက်ကတဲ့မှာကစားသမားတစ်ယောက်ကလည်းအထုတ်ခံတာတစ်ဖက်တည်းကလည်းကိုယ်ကိုလုံးဝ pressure ပေးပြီးတော့ကစားနေတဲ့အချိန်ကိုယ့်ရှာပါထပ်ပြီးတော့ဟိုပေါ်ထပ်ရောက်သွားရင်ဘယ်လိုပြောမလဲကန်ဆိုးမှသွားမိုးလိုက်လို့ရတယ်လို့ဖြစ်တာပေါ့နော်အကွင်းထဲမှာအချိန်ရင်းစိုးနေကြတဲ့မှာကိုယ့်ရှာဒီလိုထပ်ဖြစ်ရင်ဒီပေါ်မှာတက်ရောက်မှုထပ်ဖြစ်မှာပေါ့ဘယ်အဲ့တော့ဘွဲကိုကိုယ်ကလွှမ်းမိုးထားတယ်ဘွဲကလည်းဘာလို့လို့ဖြစ်နေတဲ့အချိန်မှာကိုယ့်ရှာအပေါ်ရောက်သွားလဲပြဿနာမရှိဘူးပေါ့နော်အဲ့ဒါလေးကအဲ့လိုတော့ထင်တာပဲပေါ့နော်တာမန်အချိန်ရင်းကတော့အဲ့လိုတော့ခံစားမိပါတယ်အဲဒါပေမဲ့ဘွဲကဘူးရည်ရည်ရောက်ပြီးအရင်ရုံးကန်နေရတဲ့အချိန်ကသားမတွေလည်းကုဘယ်လိုပြောမလဲဟိုတော်တော်လေးရုံးကန်နေရတဲ့အချိန်မျိုးမှာကိုယ့်ရှာအဲ့လိုရောက်သွားတာတော့ဟိုနည်းနည်းလေးစိတ်ထဲတော့တော်ဘယ်လိုလဲစိတ်ပိုင်းဆိုင်ရာတော့နည်းနည်းလေးအားကိုးရမဲ့သွားလို့ဖြစ်မှာပေါ့လေနော်အဲ့လိုခံစားမထင်တာပဲလေကိုယ်လည်းအဲ့လိုပြီးပြရင်လည်းလူတစ်ခါမှမကန်ဘူးပါမကန်ဘူးတော့သိချာဟိုဒါကတော့အမြင်လဲပဲပြရတို့တို့တန်ဟိုဘာလို့လဲမေးလဲဆိုတော့ဗျာတချို့နည်းပြရဆိုကိုတိမှာပေါ့ဟိုအရင်ဟိုမောင်းရင်ဟိုဘက်ထားလိုက်ပါတော့ဟိုဘယ်လိုပဲပြောဖာဂူဇန်လည်းပါတယ်ပေါ့ဟိုသူတို့ပြန်မြင်အောင်ပြီးတော့ကျွန်တော်မေးလိုက်တာပေါ့နော်ဆိုတော့ခွင်းပြီးနားနေပြီးတော့သူတို့ pressure ပေးရင်တခါကျရင်ကစားသမားတွေကကြောက်တာလည်းရှိတယ်ပေါ့နော်ကြောက်တာလည်းရှိရပိုလုံးပြမလားပိုလုံးပြပါအဲ့ဒါတော့အော်ငေါ့တယ်လေတချို့ဆိုဟိုအဲ့လိုမျိုးဒါကျွန်တော်ဟိုအမှန်တမ်းပွင့်လင်းပြောမယ်ဆိုလို့ရှိရင် local ပွဲတွေကြည့်တော့မှဟိုကင်မရာတွေကအသံတော်ကြားတယ်နော်နီးပြတွေ all live ပြီးပါရဲ့လုံးနေရတယ်အဲ့လိုလိုလေးပေါ့ဆိုတော့ဒါကြောင့်မေးကြည့်လိုက်တယ်ပါဟုတ်ကဲ့ဆိုတော့ပွဲဆက်သွားလားပွဲဆက်သွားပါဟုတ်ဆိုတော့အာရီတာအခုစင်မဆက်တက်ရအောင်မတင်နဲ့ပါဘယ်တော့လဲမသိနော်ပွဲပယ်ပဲသာမသိနော်ဆိုတော့အာဒါပေမဲ့ဟိုဒီနီးဟိုကပတိန်ကိုယုံပါတယ်ပြီးခဲ့တဲ့ပွဲလည်းကပတိန်ကိုကျွန်တော်ယုံတယ်လို့ကိုယ်စိတ်ထဲမှာကိုပြောခဲ့ပေမဲ့မဖြစ်သွားဘူးပေါ့နော်အာဒီပွဲကတော့ဘာပဲပြောအာဆင်နယ်အနိုင်ဆွမ်းဆောင်မဟုတ်တော့ဖြစ်သွားမှာပါဟို Brighton ဘယ်လောက်ပဲမီတိုမှာဘယ်လောက်ပဲကောင်းကောင်းဗျာ Brighton နီးပြားကစားကွက်ဟိုဘယ်လောက်ပဲဖော်ပေါ့နော်ဒါပေမဲ့တခုတော့သွားနောက်လို့မရတာ Brighton ကကစားကွက်အရင်ကောင်းတယ်ဟိုသူပုံဖော်ပြသွားတဲ့အကွက်ကဒီတီဂီတာကလုံးဝဆက်စစ်ကြီးကိုမြင်တယ်လို့ဟိုတစ်ချိန်ကဒီကွာဒီယိုလာရဲ့ဘာစီလိုနာမှာဆော့တဲ့တီဂီတာကအယူမြင်တွေ့ရတယ်လို့ပဲပေါ့နော်သူကစားဝက်ဖော်တာလေးကိုကျွန်တော်အရင်သဘောကျတယ်ဟိုနောက်တန်း၄ယောက်ရှိရင်ပဲသူကဒီဟိုဘယ်လိုပြော၂ယောက်၂ယောက်ပေါ့နော်၂ယောက်မှ၃ယောက်ပဲဒီလိုနေတယ်ပေါ့နော်တော်နေပြီးတော့ဒီအရှိမဘယ်လိုပြောဒီ၃ယောက်ကလည်းဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲမကျေဘူးကျင်းချင်းလေးပဲဆော့တာပေါ့နော်အချင်းဆော့ပြီးလူပေးတဲ့ကွက်တွေကစားဝက်ဖော်တာအရင်တော့ကြိုက်တယ်တကယ်တဲ့သဘောကျခဲ့တယ်ပြီးခဲ့တဲ့၄ပွဲ၃ပွဲလောက်ကလာမသိအဲ့လိုမျိုးသူဆော့ပြသွားတာဒါပေမဲ့နောက်ပိုင်းတေချာတော့မထိနိုင်ပါဘူး Brighton အဲ့အရာတွေကိုတွေ့ရတယ်သူကစားကွက်ပုံဖော်တာကောင်းတယ်နီးပြ idea ကောင်းတယ်ဒါပေမဲ့ရေရှည်မထိနိုင်ဘူးသူတို့ကစားကွက်ကိုအဲ့တစ်ချက်မှာပဲ Arsenal Arsenal ကတော့ငြိမ်တယ်လို့ပြောမှာပေါ့နော်ဆိုတော့ Arsenal ကိုးရမယ်နိုင်မယ်ပေါ့နော်ဒီကောဒီပြီးခဲ့တဲ့ပတ်မှာတည်းက
ဒီဥပဒနာပြောတဲ့ကဒီဒီဇင်ဘာပွဲချက်ကလာမှာကာလာမှာအဆင်နေနေစိတ်ပူတယ်လို့ပြီးခဲ့ဘက်ကလည်းအာစိတ်ပူခဲ့ပေါ့နော်ဒီဒီဘက်လည်းနည်းနည်းထပ်ပြီးစိတ်ပူရမယ်ထဲမှာပါတယ်ဆိုတော့ Brighton အကူကြီးခဲ့တယ် Chelsea နဲ့ပွဲသူရှုံးခဲ့တယ်လေ 3-2 နဲ့ရှုံးတော့ကChelsea နဲ့ပွဲမှာ Brighton အဲ့လိုကစားပွဲမရခဲ့ဘူးတယောက် Chelsea တယောက်မထုတ်ခံရတဲ့အချိန်ကြီး Chelsea ကလုံးဝ physical ဘိုင်း power gain လို့ပဲဟုတ်တယ်အဲ့လိုတင်မရအောင်လုံးဝအဲ့လိုဖျက်ဆော်တာပေါ့ဖျက်ဆော်ဖျက်ဆော်ဟုတ်တယ်အဲဆိုအာဆင်နယ်ကျအဲ့လိုဖျက်ဆော်တာမဟုတ်ဘူးမဟုတ်ပါဘူးဟုတ်ဘူးတော့အဲ့တော့ဟိုအဲ့လေးတစ်ခုနည်းနည်းစိတ်ပူတော့တည်ရည်လေးတစ်ပေါက်ကတော့စိတ်ပူမိရဲ့အဲ့ဒါပေမဲ့အာဆင်နယ်နိုင်ပါသေးလို့ဆူတောင်းပါတယ်နိုင်လဲကိုမဲသူကတည်အောင်ကိုမဲသူကတည်ခံမန်းတော့တည်ယူခံမန်းတော့မဟုတ်တည်ယူစိတ်ပူမိတယ်ဟောတည်စိတ်ပူမိတယ်စိတ်ပူမိရဲ့ကတ်တော့ကတ်နိုင်ပဲပေါ့နော်ဒါပေမဲ့မတော်တဆတည်ချသွားနိုင်ရေပေါ့နော်ကြာနေကြာဟုတ်တယ်တည်ရင်လည်းကြာနိုင်တယ်ဘာလို့ဆိုတော့အဲ့ဒါကကျွန်တော်အခုစဉ်းစားနေပါတော့တည်ပြောလို့ဟိုကျွန်တော်ကြည့်တဲ့ပွဲအား Brighton Man United နဲ့ပွဲဟုတ် Man United ကမှတိုင်ပတ်နေရတယ်ဟုတ်တယ်ဟုတ်တယ်ဆိုတော့ဟုတ်တယ် Arsenal လည်းအဲ့လိုဖြစ်လာရင်သွားပြီအဲ့ဒါကိုကျွန်တော်လည်းနေသေးတာ Brighton နောက်မှလိုက်ပြီးတော့သူလည်းအဲ့လိုပြီးနေရောပွဲပြီးရဟုတ်တယ်အဲ့တစ်ချက် Brighton ကလည်းဘောလုံးကင်ကစားတာအရန်ကောင်းတယ်ကျွန်တော်လည်းတီကီတာကောင်တော့ပြန်မြင်ရတယ်လို့ဖြစ်နေတယ် Man United ပွဲအားဆင်းလည်းအဲ့လိုလိုက်ကင်ပြီးတော့ဘလုံးလေးလျှောက်ပွဲစဉ်လေးတွေပဲသွားနေလို့ရှိရင်အဲ့မှာအချင်းကုန်သွားလိမ့်မယ်ဘောလုံးဟုတ်တယ်အဲ့တေးထောက်တယ်တေးကြောက်ပါတယ်တွင်းပြီးရောတေးကြောက်နိုင်အောင်မှရန်မလွယ်ဘူးကျွန်တော်အားကြောင့်ပြောကြနိုင်အောင်မှကတ်နိုင်ပါတော့အဲ့လိုဖြစ်နိုင်တယ်ဟုတ်ဟုတ်ဈာထဲမှာဒီ UCL ကလည်းအာဆင်နယ်တက်သွားပြီးတစ်ချက်ပေါ့နော်တက်ကတက်သွားအဲ့ပေါ်မှာသူတို့ဟိုလူအစုံထည့်ပြီးတော့ပွဲပန်းလာရင်လည်းအဲ့တည်ရေမပြောနဲ့အရှုံးဖက်တောင်မှနည်းနည်းစိတ်ပူပါမယ်ပူပါတော့နော်အဲ့တစ်ချက်ရှိမယ်ဒါပေမဲ့အာဆင်နယ်ကချန်ပီယံလီးကတက်သွားပြီးလူအပြည့်မသုံးတော့ဘဲနဲ့အဲ့တစ်ပေါက်ကရှိသေးတယ်လေ15မှတ်နဲ့တက်သွားပြီးဆိုတော့15မှတ်လားဗနမှတ်လားမသိကြတော့တက်တော့တက်သွားပြီးခက်နိုင်တယ်ဗောဒီပွဲနော်ခက်နိုင်တယ်လို့ပြောတော့ခက်နိုင်တယ်ပွဲတစ်ပွဲတော့ဖြစ်နိုင်တယ်ဆိုတော့တည်ရေစိတ်ပူရတယ်နိုင်အောင်မှအရန်ချင်းမြောင်းနဲ့ရလက်ချင်းမြောင်းနဲ့ရလက်နိုင်ကိုကျင်းတဲ့ဆရာကောင်းပါလေနိုင်အောင်ကျင်းတဲ့ဆရာကောင်းပါလေအဲ့တော့ဒီပွဲကိုဟိုအဆင်နဲ့နိုင်လို့ပဲသုံးသက်လိုက်ပါပဲ။ဆိုတော့တည်တော့ကြောက်ရတယ်နော်ဒါတော့မမင်းနဲ့။တည်အစီတော့ကြောက်ရတယ်။ဒါပေမဲ့နိုင်စီချင်ပါလေလို့ပဲပြောပါဆိုတော့အဆင်နဲ့ပရိသတ်တွေပြီးခဲ့ဘက်ကလည်းခံစားထားတာလေ။ဒါပေမဲ့တခုကြားမှာပြောချင်တာကန်ဟာဘက်ကိုသူနဲ့နိုင်မှာစိတ်ဝင်တော့ပရိသတ်။အဲကန်ဟာဘက်ကနော်။ကဲအဲ့တော့ဒီပွဲလေးကိုတော့အဆင်နဲ့အနိုင်လို့ပဲသုံးသက်ပါတယ်။အဲ့တော့ဒုတိယတပွဲကSMB လာပွဲတယ်နော်။ SMB လာပွဲလေးဒီနေ့ဦးနေနေမှာဆက်ပြီးသုံးသက်ပါအောင်။မလုံးနဲ့ပြောနေတဲ့သူရဲ့ကဘာဆိုတာတသက်ရှိတယ်။အဲ့ဒီကဘာနဲ့လေးဘလုံးရက်ွက်လို့ခေါ်ပါလေ။ Aston Villa ဗျာကျွန်တော်ဒုက္ခပေး Aston Villa ပဲလေ။ဟုတ်ပြီးခဲ့ပါလား။ဆိုတော့ဟိုအသင်းကြီးကိုနိုင်ထားတဲ့ record ရှိရပါတော့။အင်္ဂလိပ်မှာအကုန်နိုင်ထားတယ်။ဆိုတော့ဟိုဒီနေ့မှာရောမှန်တယ်မြို့ဒီလိုအသင်းမျိုးဗျာအဆင့်နှစ်ရောက်သွားပြီကိုမြတ်သူကတော့မသိကျွန်တော်ကတော့100% ကြီးတော့မယုံကျင်သေးဘူးသူကရစားဘလောက်ပဲကောင်းကောင်းများအဆင့်နှစ်ကိုနိုင်တယ်မန်စီးတီးကိုနိုင်တယ်မကောင်းလို့တော့မဟုတ်ဘူးဂိုးသွင်းနိုင်တဲ့ပလေယာတွေလည်းရှိရယ်ဝက်ကင်းတော့နော်ကျွန်တော်ပြောလေဒီဝက်ကင်းဟာအင်္ဂလန်ရဲ့ရွေးထားတဲ့ဟာဆိုတော့ကျွန်တော်မှန်တယ်ပြောရင်ဟိုအဲ့လောက်ထိတော့ Aston Villa ကိုမခံမှန်းချင်ဘူးအမြင်ကတ်တာလေအမြင်တော့မကတ်ပါဘူးကောင်းဟိုမပြောတတ်ဘူးဘာလို့ဆိုဒီဟာတွေကဟိုးရင်တော့ဗျာကိုမြတ်သူကကျွန်တော်တို့ဟိုပြောခဲ့တဲ့ပုံစံဟိုဗာလေဂျာနယ်တွေမှာခဏခဏဖတ်ခဲ့ပူတယ်လေဟိုအနောက်ဆုံးဒီခမန်းနဲ့ဒီစာရွက်တွေ့ရရှိတယ်အဲ page တစ်ခုရှိရယ်ဟိုဟိုအမြင်နဲ့ရေးထားတခုရှိရယ်ဟိုတတိစီးရီဖြစ်ဒီကမော့ကမရလက်ဖတ်တယ်ဘယ်သူရေးရလဲဗျာအဲ့ဦးလေးကိုကျွန်တော်ရန်ကိုကြီးပဲဖြစ်မှာအရန်ကျေးဇူးပါပေါ့ရန်သဘောကျတယ်သူရေးတာအဲ့စာတော့အခုထိမမေ့ကြာပြီလို့ခုဆိုကျွန်တော်တို့ကဂျာနယ်ခေတော့မဟုတ်တော့လေ online ခေစားစာရည်ရဘူးစီးရီဖြစ်ဒီကမောက်ကမောက်ရလက်ထွက်တက်ဒီအရင်အစ်မလာဘွေးအဲ့လိုဖြစ်သွားနိုင်မလားပေါ့နော်ကျွန်တော်အဲ့လိုကိုယ်နဲ့သူရောဘယ်လိုမြင်လဲအာဟိုအဲ့ဘက်ကိုမြင်ရတဲ့ဘွဲပေါ့အဲ့ဘက်ကိုမြင်ရတဲ့ဘွဲလို့လည်းယူဆတယ်အဲ့ဘက်ကိုသွားစီခြင်းနဲ့ဘွဲလို့လည်းယူဆတယ်ပေါ့နော်ဘာလို့ဆိုတော့ဘီလာကိုအားလုံးကအိုင်ဆိုက်သွားတဲ့ဘွဲတွေက Aston ဟို Aston Villa ဒီမန်စီးတီးကိုနိုင်ပြခဲ့တယ်အာဆင်နယ်ကိုနိုင်ပြခဲ့တယ်အဲ့တော့ဒီချိန်မှာမှ Aston Villa ကိုလူတွေကလှည့်မကြည့်ဘူးသူကလှည့်မကြည့်ဘူးအားလုံးလှည့်ကြည့်နေကြရင်လားနော် Aston Villa ကိုအားလုံးလှည့်ကြည့်နေကြပြီအားလုံးလှည့်ကြည့်နေတဲ့ချိန်မှာဘယ်လိုဖြစ်လိုက်တက်လဲဆိုတော့ဒီလူပွဲမျိုးမှာမနိုင်တာမျိုးဟုတ်လားဒါပေါ်တော့မထင်ထားတာဖြစ်တော့မှာအဲ့တော့ဟိုပြောချင်တဲ့နေ့ပြန်ကြီးတွေ Man City ကိုနိုင်ခဲ့ပြီ Arsenal ကိုနိုင်ခဲ့ပြီဆိုတော့ဒီလိုအသင်းတွေကိုနိုင်ပြီးအမပိစက်နှစ်နေရာကိုရောက်နေတဲ့ Aston Villa ဘယ်သိဘူးမဆိုနိုင်တော့ပါလို့အားလုံးကတွေးကြတာ။ဟုတ်ပါတယ်။ဒါရိုးရှင်းလေးပဲပြောတွေးကြတာ။သူတို့ကကလန်ဒါကြ။အဲတွေးကြတော့ပါ။အာဒါပေမဲ့အဲ့လောက်မလွယ်ဘူးပေါ့။မလွယ်ပါဘူးဆိုတဲ့ဟာမျိုးဒီဘက်ကဖြစ်လာနိုင်တယ်ပေါ့နော်။ဟုတ်ဆိုတော့ Brentford ကထားလိုက်ပါဘာကဲကဲဟိုပြည်သက်တယ်ပြောကြမယ်။ဟိုနောက်ဆုံး၅ဘောပြန်ကြည့်လေ။အဲဒါဒါအားကြောင့်ဘောလုံးလောကမှာပြော။နောက်ဆုံးကအဲဆန်မရှုံးတော့ဘူး။ဟုတ်တယ်နော်။ Brentford တပွဲနိုင်တာ၄ဘောရှုံးတာ။ဒါပေမဲ့ Brentford ကအခုကအဆင့်က7အလဲလက်အသင်းလို့ပြောလို့ရ
ဆိုတော့အမှန်တမ်းဆိုအမှန်တမ်းဆိုအက်စတရီမီလာလည်းအဲ့လိုအသင်းနဲ့ပါအသင်းမှာအသင်းပါပဲအခုကတကယ်အဲ့လိုပြောလို့အက်စတရီမီလာကိုအရင်မကောင်းပြောနေတာမျိုးတော့မဟုတ်ပါဘူးကောင်းပါတယ်ခုနပြောလို့ပါပဲကမောက်ကမားရဲ့လက်ထွက်တဲ့ဒီလိုပဲပြောချင်တယ်ပြောပြောတော့ကတော့ဟိုအက်စတရီမီလာကောင်းနေရလဲမှန်ပါတယ်ဒါပေမဲ့သတိထားသင့်တယ်အက်စတရီမီလာလုံးဝအနိုင်ကြီးလို့မတွက်သင့်တဲ့ပွဲလို့တော့သုံးသပ်ပါတယ်အခုကတော့ဟိုအက်စတရီမီလာနိုင်အောင်ကတ်နိုင်မယ်တည်ကျနိုင်တဲ့ຢာငယ်တွေတော့ပိုများတယ်လို့ထင်တယ်ပေါ့နော်ဟုတ်ဟုတ်အဲ့အနေပေါ်နေပတ်သက်ပြီးတော့ကျွန်တော်ဟိုလည်းနေမှတ်မိတာဘုံမောက်ဟုတ်ဘုံမောက်နဲ့ဘာတင်းပါလိမ့်ပြာမေ့နေညူကဆယ်ထင်တယ်ဘုံမောက်တတိနိုင်ဟွာ2စီလာဟုတ်တယ်ဟုတ်တယ်ညူကဆယ်ဆိုတော့လူတိုင်းအဲ့အဲ့လွန်ခဲ့တဲ့ဟွာလောက်က3ပွဲ4ပွဲအဲ့အဲ့လောက်ရှိမယ်ကျွန်တော်မသေးချာလို့ sorry ပါဒါပေမဲ့သေချာတဲ့အဲ့ပွဲကဘုံမောက်ညူကဆယ်2စီလာ3စီလာနိုင်ဟွာတယ်ဆိုတော့အဲ့တော့အကုန်လုံးကညူကဆယ်ညူကဆယ်ညူကဆယ်မှညူကဆယ်ဗျာဒါပေမဲ့ဘုံမောက်ကလုတ်ပြသွားတယ်အဲ့လိုမျိုးလေးပေါ့အဲဒီဒီပွဲမျိုးကလည်းအဲ့အဲ့လိုလေးဖြစ်သွားမလားလို့ပေါ့နော်အဲ့လိုလေးတော့ထင်တယ်ဆိုတော့မခံမင်းရဲ့ပါဟုတ်ကဲအဲ့ဆိုဒီပွဲမခံမင်းရဲ့ခံမင်းလို့ကောင်းတဲ့ပွဲတစ်ပွဲရှိရယ်ဒီတစ်ပတ်ရဲ့အကောင်းဆုံးပွဲအကောင်းဆုံးပဲပေါ့ဒါလီဗာပူးနဲ့လောင်းနဲ့မန်ယူပေါ့မန်ယူပေါ့ကဲလီဗာပူးနဲ့မန်ယူပြောလိုက်ပါတော့ညီဒါပေမဲ့ဒီစီးရင်ဟိုကျွန်တော်တို့ကြားထဲမှာပြောမယ်ဟိုကြည့်နေရင် TV ကိုကြည့်နေရင်ဆက်ကြည့်ဟုတ်တော့ဒါတကယ် share ပေးတော့မှာကိုမဲ့သူရဆိုတော့ဝဲကြီးပဲကောင်လည်းဖြစ်နေအောင်ဝဲကြီးပဲကောင်လည်းဖြစ်နေအဲ့တော့ဟိုဒါလီဗာပူးနဲ့မန်ယူဆိုတာအင်္ဂလန်မှာလုံးဝဒါဘီအကြီးမားဆုံးဒါဘီပြိုင်ပွဲစစ်စစ်တွေပေါ့နော်ဒါမှလုံးဝလုံးဝဟိုဘယ်လိုပြောမလဲဟိုဆွေကမ်းမျိုးကမ်းပြတ်ကြီးဒါဘီပေါ့လေနော်တချို့တကယ်တကယ်ဆွေကမ်းမျိုးကမ်းပြတ်တဲ့ဒါဘီပေါ့လေလီဗာပူးနဲ့မန်ယူပါပေါ့အခုနားလည်သလားတော့ရောက်တော့မပြောဘူးပေါ့ဆိုတော့ဟဲ့အဲ့တော့အဲ့ပွဲဖြစ်နေဒါပေမဲ့လက်ရှိအခြေအနေကြတော့လီဗာပူးစီဘာဖြစ်ရအစင်တင့်မှာရောက်နေပြီးတော့မန်ယူစီ6မှာရောက်နေတယ်။ဒါပေမဲ့မန်ယူတို့အားရစရာကောင်းတာပရီးမီးယားလိရဲ့တလတာအကောင်းဆုံးတွေကိုအားအားမှာကိစ္စလာ။ဒီပြားကြီးတန်ဟန်းနဲ့မကွာရလို့ရှိနေတယ်နော်။ဆိုတော့အားရစရာကောင်းတယ်။ဒါပေမဲ့လေရပြီကမှရှုံးခဲ့တယ်ပြီးခဲ့ပါတယ်။အဲ့တော့မန်ယူနဲ့လီဗာပူးဘယ်လိုရလက်ထွက်မှာလဲဒီတော့ပဲ။မင်းတော့မြင်ရတာနော်ဘယ်လိုရလက်ထွက်မှာလဲဒီ။အခြေအရင်ကတ်သွားလို့ဘယ်လိုတက်တုတ်ရရလဲပြော။အာကျွန်တော်တို့ရလက်တွေကိုခဏဖယ်ထားလိုက်ဟုတ်ဒါအသင်းကြီးအသင်းကြီးတွေ့တိုင်းကျွန်တော်ရဲ့ခံစားချက်တစ်ခုပေါ့နော်မန်ယူကပြီးခဲ့တဲ့၅ဘွယ်ပါဖြစ်လဲစိတ်ဝင်စားနေလီဗာပူးကပြီးခဲ့တဲ့၅ဘွယ်ပါဖြစ်လဲစိတ်ဝင်စားနေလီဗာပူးအဆင့်ဘယ်လောက်ရလဲမကြည့်နဲ့မန်အဆင့်ဘယ်လောက်ရလဲမကြည့်နဲ့ဒါတကယ်ဒါပြီးအသင်းကြီးဆိုတော့နှစ်သင်းပြိုင်နေတာဆိုတော့ဟိုကြည်ကောင်းမှာတော့ပြောစရာဘူးမလို့မလို့ပါပါပါဟိုမန်ယူကပြောထားလိုက်ပါတော့ခုနကပြောလို့ဟိုသူပလီယာဟိုပလီယာအဝတ်ရတယ်တလာတာပေါ့နော်မကွာရရတယ်နီးပြရတယ်ဟိုပြီးတော့အဲ့လိုအချိန်လေးမှာပြန်ရှုံးတယ်ဆိုတော့ဒါတွေမိထားလိုက်တော့မန်ယူကပြီးတော့နောက်တစ်ချက်ကဟိုအချက်လက်လေးတော့တစ်ချက်ပြောကြတယ်ပြတ်သားတယ်တည်ရမရှိဘူးရှင်းရှင်းလေးပဲဘယ်အသင်းနဲ့တွေ့တယ်အခုရှုံးရှုံးနိုင်နိုင်ပဲနှစ်ခုပဲရှိတယ်ဆိုတော့တေချာရလက်ထွက်မယ်ဒါမဲ့လီဗာပူးကတော့ဟိုထင်သလောက်လွယ်မယ်မလွယ်ဘူးလေအဆင့်နေကြီးမပြောချင်းဘူးတကယ်ကြည့်ကောင်းတယ်ကွယ်ကျွန်တော်စိတ်ထဲမှာလည်းနည်းနည်းဖြစ်နေတာမန်ယူကတ်နိုင်သွားမလား 2-1 တော့ပါမကျွန်တော်ဟုတ်ဆိုဒါဝင်နူးညက်ကိုဒီနေရာမှာပြဿနာလို့ကျွန်တော်ကောင်းတယ်ပေါ်လာပါဒါဝင်နူးညက်အကောင်းဆုံးရတာတဲ့မကွာရောချိုးနိုင်ပါမမကွာရကောင်းတယ်ဟိုပြီးခဲ့ပဲဒီတူတူဖြတ်ထုတ်တာတွေကလုံးဝတီးကြတယ်ဘောနောဟန်တာတွေပါတွေကဒါပေမဲ့ဗျာဟိုတန်ဟန်နေနဲ့ဂျွန်နီအီဗန်တို့ဘာလို့လိုမျိုးပောက်ကြရီပွဲမထွက်လာပါနဲ့ဗာရန်တို့ဘာလို့လိုမျိုးသုံးပါသုံးဆန်းပါဗာရန်တို့မကွာရကောင်းပါတယ်မကွာရမို့ဘာလို့ဒီဟိုဗာရန်တို့ဟာတို့ကြော်ပြီးတော့ဟိုအီဗန်ကြီးကိုသုံးတာလဲကျွန်တော်လည်းမစဉ်းစားတာဒါတော့သူအရာရှိမှပဲထားလိုက်ပါဆိုတော့ဒီဘက်ပွဲကြီးကောင်းတဲ့ဘက်ဒါပေမဲ့ကျွန်တော်မန်ယူတော့ပူကြိုက်တယ်ကျန်တာမကြည့်ဘူးအသင်းကြီးပဲကျွန်တော်ကြည့်တယ်အသင်းကြီးချင်းချင်းမလို့မန်ယူပူကြိုက်ပါတယ်အဲ့တော့လီဗာပူးကွင်းလားလီဗာပူးကွင်းလီဗာပူးအန်ဖီးမှာအန်ဖီးမှာဟုတ်တာဒါမန်ယူကြိုက်တာဆိုဒီလိုရွေးချယ်မှုမျိုးတော့တော်တော်လေးရှားပါတယ်ဒါတော်တော်ယုံကြည်မှုနဲ့တော့ဟိုအဝေးကမှမန်ယူနိုင်မယ်လို့မပြောဘူးလေဒါ event ကိုလည်းတော်တော်လေးယုံကြည်ထားလို့ဒါမန်ယူနိုင်နိုင်ကတ်နိုင်နိုင်တယ်လို့သုံးသပ်တာပေါ့နော်အဲ့တော့မန်ယူနိုင်မယ်ဆိုဘယ်သူကိုးစင်မယ်လို့ထင်တာလဲမဲ့ဒါရယ်ကောင်းတိုင်တော့အမှရှိပါအဲ့မကွာရပဲရှိပါဘူးစဉ်းစားမိုင်းဘရူကိုစင်းလည်းပြောလိုက်ပြီးစီပါအဲ့ချက်ရှိရနော်ဟိုဘရူနိုဖာလန်တက်ကပွဲပယ်မှန်းမသိနော်အဲ့အဲ့ကိစ္စကျွန်တော်အဲ့ကိစ္စကျွန်တော်ဟုတ်တယ်တွေးလာအဲ့တစ်ချက်ကပြဿနာရှိမယ်နော်ကိုသမဘရူနိုဖာလန်အဲ့ဟိုလည်းလည်းတွင်းနေပါတယ်ကွာရရင်ဒီတော့မက်တော်မီနီလည်းတွင်းပါပါနော်အဲ့တော့ဒီပွဲကတော့သဘောကျလေးရှိပါတယ်ညီလေးပြောဆိုဒီပွဲမျိုးမှာအခြေအနေတွေကိုမကြည့်တော့နဲ့ဘယ်နေရာရောက်နေတာဆိုတာမကြည့်တော့နဲ့ဒီပွဲကလီဗာပူးနဲ့မန်ယူဆိုတဲ့နာမည်နှလုံးခံစားမဲ့ပွဲဖြစ်တဲ့အတွက်ကြိုက်တဲ့အခြေအနေမှာသူကဘုံဘုံလဲလဲနေပြီမန်ယူဆိုတဲ့မန်ယူဆိုတဲ့လီဗာပူးကလည်းကုန်းထားပြီးတော့ချပါဟုတ်တယ်နော်လီဗာပူးဆိုတဲ့မန်ယူကလည်းကုန်းထားပြီးချတယ်အခြေအနေမှာပဲရောက်နေနေပေါ့လေဆိုတော့ပွဲကြီးပွဲကောင်းဖြစ်မယ်ဒါပေမဲ့အကူက FV ဆိုတာလေးကိုကြောက်တယ်လောလောဆယ်လီဗာပူးရဲ့အမဖြစ်ရဲ့အဆင့်တက်မှရှိနေတာသူ့ရဲ့ဖောင်လေးကလည်းကောင်းနေတယ်ဒီလေအကူကတော့
လီဗာပူးမရှုံးနိုင်ဘူးလို့ဒီနေ့ပြီးတော့ပြည်ရနော်လုံးဝဒီနေ့မှစ against ရတာဒီဝဲမှာလုံးနိုင်ပါဟိုနိုင်မယ်လို့ယူဆတယ်ပေါ့ညီတို့ပြောရလေးတာမယူကတေးဆိုတာမရှိဘူးနိုင်နိုင်ရှုံးမှရှုံးမှဆိုတော့နော်အဲ့တော့အနိုင်နဲ့ရှုံးဝင်တပြည့်ရှုံးညပြီမှာဒီညပြီမှာစကားဆက်ပြောဆက်ပြောကြအဲ့တော့ဒီတိုင်းမှုနေပွဲစဉ်မှာတော့ဒီပွဲစဉ်ကိုဒါပွဲကြီးပွဲကောင်းလည်းဖြစ်တယ်ဒီပွဲမှာတော့ကျွန်တော်တို့ဝိပက်ပြီးတော့တေးဘာကြီးလည်းမရှိဘူးအဲ့တော့အာအေဗန်ကမန်ယူနိုင်မယ်လို့ထင်ထားတယ်ကျွန်တော်ကလီဗာပူးနိုင်မယ်လို့ထင်ထားတယ်ဒါပေမဲ့ကျွန်တော်ပူပြီးချီးကျူးကျင်တာကတော့အေဗန်ကိုချီးကျူးတာပါဒါကိုတကယ်ပြောတာပါဟိုတော့မဟုတ်ပါဘူးဒါယူနိုက်တက်ကိုအာဒါသူ့မှာလည်းယုံကြည်ချက်တစ်ခုရှိလို့သူယုံကြည်ထားတာတစ်ခုရှိလို့ဒါယူနိုက်တက်အဝေးကမှနိုင်နိုင်မယ်လို့လီဗာပူးလိုအသင်းကိုနိုင်မယ်လို့တွေးရပါတော့ဒါလေးကတော့အာတော်လေးချီးကျူးပါတယ်တော့တောင်းတောင်းဆိုရင်ဒီလိုပွဲမြင့်မှာဘယ်လိုပဲဖြစ်ဖြစ်ဟိုလီဗာပူးပဲပဲယူလိုက်ကြဖို့များတယ်လေအဲ့တော့အာကောင်းပါတယ်ဘယ်လိုပဲဖြစ်တော့တခုဖြစ်ပြပြောပါအောင်ဒီဘက်မှာဘာတွေဖြစ်စေချင်သေးတယ်ဘာတွေဖြစ်မထင်လဲအော်ဘလူးနိုမပိုင်တော့နည်းနည်းတော့လန့်တာပေါ့ဘိုင်ဖန်တော့မဟုတ်ပါဘူးဒါပေမဲ့ဟိုဘာဖြစ်ပြောချင်လဲဆိုဒီပွဲကကျွန်တော်ဟာကြည့်လိုက်သေးလားဒီချန်ပီယံလိဂ်ထိတ်ဆိုးကလီဗာပူးအမတ်ရော့စေချင်နေရလားမသိပါဘူးမဟုတ်မဟုတ်အဲ့လိုမျိုးမဟုတ်ပါဘူးဒါကကျွန်တော်အစ်ကျွန်တော်ပြောဟိုဒီအမတ်တွေဟိုဟာကျွန်တော်မေ့ထားပြီးဒီနှစ်သင်းကိုကျွန်တော်ဖိုက်ခိုင်းတာအဲ့မှာမန်ယူပိုကြိုက်တာဒီပွဲကဟိုကိုမြတ်သူရဟိုဟာပွဲကြည့်လိုက်လားချန်ပီယံလိဂ်လေးကျွန်တော်ဂလာရာဇာရီနဲ့မန်ယူပွဲကျွန်တော်ပွဲအစားဆုံးကျွန်တော်တေချာကြည့်လို့ဆက်နိုင်ဆိုတော့လေအရင်နောက်ကြကျွန်တော်တေချာကြည့်လိုက်တယ်ပွဲလုံးကျွန်တော်ကြည့်လိုက်သေးတယ်ဟိုဟိုနာနာကလာရာစာရီနဲ့ပွဲအဲ3-3ဖြစ်သွားတယ်အဲ့တော့ပုတ်ထဲတယ်ပေါ့အဲ့ပေါ့ဆိုတော့ဟိုကျွန်တော်တိကပြောကြတာကစားကွက်အိုက်ပွဲရာဘာသွားမြင်လဲဆိုတော့ကလာရာစာရီကဂိမးဆိုင်နော်ဇာဟာတို့ဘာလို့ဆိုလိုက်တော့မလိုက်သူ့တောင်ပန်းကြော်ဝိုင်းဆိုတော့ကလာရာစာရီကငโกတွေကသူ့အိမ်ကွင်းပိတ်တဲ့ကိုဖျော်ဝင်မှုအပြည့်ပေးမယ်ဆိုပြီးတော့အိုက်ပွဲကိုဖိုက်တာမန်ယူအမှအခွင့်ပေါင်းမနေဘူးလေသူတို့ရတာဆိုတော့အိုက်ပွဲလိုမျိုးဟိုအဲ့လိုမျိုးတော့ရမှာမဟုတ်ဘူးအဲ့ထက်တောင်ပူစူးစားလိုက်နိုင်တယ်ဟိုကဂလာရာစာရီကဟိုဘယ်လိုပြောရှော့တာတော့မဟုတ်သူတို့အားကုန်ပါဆိုလို့မျိုးတိုက်စစ်ဆိုလို့ရှိရင်အတကုန်တင်တာနောက်တန်းဆိုလို့နောက်တန်းနေပြအတကုန်လိုက်သွားရှေ့ရလူတွေနောက်မစင်အဲ့လဲလို့ကွက်ကြီးဆိုတော့မန်ယူအများကြီးအခွင့်ရရတယ်ဒါတော့သူတို့လွဲချော်တာအများကြီးရှိတယ်ဟိုတိုင်ထိတာပဲဘရူနိုဖန်နဲ့တိုင်ထိတာပါရင်ရှိတယ်ဆိုတော့ဟိုအမှန်တမ်းပြောမယ်ဆိုအဲ့ပွဲကအမှန်တမ်းပြောရင်ကျွန်တော်အခုဖြစ်ပြောချင်တာနိုင်သိတဲ့ပွဲလို့ပြောချင်တာသူတို့အဆုံးသတ်ညံ့လို့ဆိုတော့ဒါချန်ပီယံလိဂ်တက်ဖို့လိုလေအဲ့တုန်းကဆိုတော့အဲကစားကွက်ကိုသွားမြင်တာပါမန်ယူအများကြီးရတယ်ဆိုတော့ဒီနေ့မှလည်းဂလာရာစာရီလိုမျိုးလီဗာပူးကတော့လွတ်မှာမဟုတ်ပေမဲ့ဒီလိုမျိုးပဲသူတို့ပြန်ကိုယ်တို့ပြန်အခွင့်အရေးရနိုင်အများကြီးရနိုင်တယ်ဟိုအတင်းကြီးလည်းဖြစ်တယ်ဟိုသူတို့ဖိုက်လဲဖိုက်မှာတကယ်ကြည့်လို့လည်းကောင်းမှာဆိုတော့ဟိုတစ်ဖက်သင်းရပဲဟိုမန်စီးရီလိုမျိုးဘောလုံးကြီးကန်ညင်လိုကန်ပြီးတော့အတင်းဖိပြီးတော့သွားမယ်ပွဲမျိုးမဟုတ်ဘူးသူ5 5ပေါ့အဲသူလည်းသူရရင်သူကိုရရင်ကိုသူအဲ့လိုသွားအဲ့လိုသွားမယ်ပေါ့နော်အဲ့ထဲမှာပါဒါပွဲရက်လည်းဘလို့ထွက်လာမှာတော့မသိဘူးတေချာဘောက်ကတော့ကြည်ကောင်းပဲပွဲလို့တော့ယူဆရတယ်ပြီးတော့ပွဲရက်လည်းဘလို့ထွက်လာကျွန်တော်တို့ဒါလက်ခံနိုင်တဲ့အဖြစ်ပဲဖြစ်ပါတော့เนาะပွဲရက်ကြည်ကောင်းပါတော့เนาะအဲ့တော့ညီလေးဒီစီစဉ်မှာပါဝင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးပါပရိသတ်တွေနှုတ်ဆက်စကားလေးပြောပြပါဦးဟုတ်ကဲ့ပါကျေးဇူးပါကျွန်တော်ကိုဗားပြောဒါနဲ့ဆို3ခါမြောက်ပါเนาะဟုတ်တယ်မှတ်ထားရနော်ဆုံးရအောင်ရှိခေါ်ပြီးကျေးဇူးတင်ပါတယ်ပေါ့เนาะဗားပြောဟိုကျွန်တော်လည်းဒီလိုမျိုးပြောရတာသဘောကျတယ်လေကုမတ်သူကဟုတ်ကဲ့ဟိုဒီစီစဉ်လည်းအများကြီးပရိသတ်တွေပို့ပြီးတော့ဟိုကြည့်ပေးကြပါအောင်ပေါ့เนาะကျွန်တော်တို့စနေတနင်္ဂနွေညနေ 4:40 တိုင်းမှာကျွန်တော်တို့ channel K TV channel နဲ့ကျွန်တော်တို့ဒီ channel K YouTube မှာဟိုကျွန်တော်တို့ဒီအပတ်စဉ်ထုတ်လွှင့်ပေးနေတယ်ပေါ့နော်ဆိုတော့ channel K ရဲ့တခြားစင်တွေလည်းဟိုပရိသတ်တွေအနေနဲ့အားပေးကြည့်ရှုပြကြဖို့ကျွန်တော်ဒီရက်ပဲပြောရင်းနဲ့နှုတ်ဆက်လိုက်ပါရအောင်ကျေးဇူးတင်ပါတယ်ကဲကျေးဇူးပါနေလေးနော်ဟုတ်ကဲ့ပchannel K ပြည်သူများများကျွန်တော်တို့ဘောလုံးရက်ွက်အစီအစဉ်ဒီနေ့တင်ဆက်မှုကိုရနာကျင်ပါတယ်ခင်ဗျာနောက်ပတ်တွေမှာ channel K ရဲ့ဘောလုံးရက်ွက်အစီအစဉ်ကိုဆက်မှုကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်းနဲ့ကျွန်တော်ဒီကနေနှုတ်ဆက်ပါတယ်